leading problem ပေါ့ no? စစချင်း intro problem ပေါ့ စစချင်း ကျွန်တော်တို့ပြဿနာတစ်ခုရဲ့နေတန်းပိုင်းတစ်ခုအနေနဲ့သွားတာပေါ့ပြဿနာဒီလိုမျိုးပြဿနာမျိုးရှိနိုင်တယ်ဆိုပြီးတော့သွားတဲ့ဟာဟုတ်ပြီပြီးရင်ကျွန်တော်တို့ ตะคู่ลุกขึ้นอย่าด้วยเนาะอาจารย์อย่าตะคู่ลุกขึ้นอย่าด้วยนีลันบอง M วยสิ M N วยตุตุอนาตาနောက်ตะนี้ลุกขึ้นอย่าด้วยနောက်ตะမျိုးด้วยนีลันบอง N กูสิปฐมาตะคู่ก็นีลันบอง M นาตะคู่ก็นีลันบอง N อะสุยินตะคู่จะลงลุกขึ้นอย่าด้วยนีลันบองดี M อเหมี่ยว N ဖြစ်ပါတယ်ဟုတ်ပြီဒါကออริจินัลอังกฤษภาษาပြေးတာပါကျွန်တော်ကဒီတိုင်းภาษาပြန်ထားပါတယ်အမျိုးစားတစ်ခုကနีลัน M နောက်မျိုးစားတစ်ခုကနီလန်းအန်နဲ့ရွေးချယ်နိုင်ခဲ့မယ်ဆိုရင်နှစ်မျိုးစလုံးရွေးချယ်နိုင်တဲ့နီလန်းပေါင်းဒီအန်အမြောက်အန်ဖြစ်ပါတယ်ဥပမာလေးဟောဒီမှာအေရနေဘီကိုသွားနိုင်တဲ့လမ်းကြောင်း၄ခုရှိပါတယ်ဘီကနေစီကိုသွားနိုင်တဲ့လမ်းကြောင်းက၃ခုရှိပါတယ်အဲ့ဒါဆိုရင်အေရဘီနိုင်အေမဘီတို့သွားနိုင်သောလမ်း၄ခုဘီမှာစီနိုင်စီတို့သွားနိုင်သောလမ်း၃ခုအဲ့ဒါဆိုရင်အေရနေပြီးတော့ B ကိုဖြတ်ပြီး C ကိုသွားနိုင်တဲ့လမ်းကြောင်းဒီ A မှ B B မှ C ဆိုရင် A နဲ့ B ကြား၄ခုB နဲ့C ကြား၃ခုဖြစ်တဲ့အတွက်၄၃၄စနှစ်လမ်းရှိပါတယ်။နောက်ပြီးဒါကဥပမာ၄ပါဥပမာ၅။ဟုတ်ပြီ။B ကနေပြီးတော့ကျူကိုသွားတဲ့နီလန်းပေါင်းက၅ခုရှိပါတယ်။ဒီနားလေးမှာကျွန်တော်လမ်းလေးတွေကနည်းနည်းလေးပါးနေပါတယ်။ဟောပြီးတော့သူ့ရဲ့ ဒီလမ်းကြောင်းလေးတွေဒီမြဆွဲထားတဲ့ကောင်လေးရဲ့အထူကနည်းနေရကျွန်တော်ပြီးပြင်လိုက်ပါဟုတ်ပြီပြရနေကျူ9ခုနီလန်း9ခုသွားလို့ရတယ်ကျူကနေအောက်နီလန်း2ခုသွားလို့ရတယ်အာကနေ S ကိုနီလန်း4ခုသွားလို့ရတယ်အဲ့ဒါဆိုရင်ပြရနေပြီးတော့ဟို နောက်ဆုံး S ကိုကျူနဲ့အောက်ဖြတ်ပြီးသွားနိုင်တဲ့နီလန်းပေါင်းဒီခြေစုံက9ဒုတိယက2နောက်တစ်ခုက4အဲ့တော့9အမြောက်2အမြောက်4စုစုပေါင်း40ဖြစ်ပါ ဥပမာချက်အမဘီကိုသွားရောက်နိုင်တော့နီလန်းပေါင်းကိုရှာပါဟုတ်ပြီဒါဒီဒါကြတော့ဘာဖြစ်သွားတော့ဆိုတော့ဒါကပေါင်းခြင်းဥပဒေတရားရောက်သွားပါတယ်ဟုတ်ပြီနော်အေကနေ m ကိုတလန်းတနည်းအားဖြင့် a m n b အဲ့ဒါတလန်းတစ်ခုနီလန်းတစ်ခု a p q r b အဲ့ဒါကဒုတိယလမ်းနောက်တစ်က a d e b အဲ့ဒါကတတိယလမ်းအဲ့တော့ a ကနေပြီးတော့ m ကိုဖြတ်ပြီးရလာတဲ့လမ်းရယ် p နဲ့ b ကျူ r ကိုဖြတ်ပြီးရလာတဲ့လမ်းရယ် a ကနေ d e ကိုဖြတ်ပြီးရလာတဲ့လမ်းရယ်ကိုပြန်ပေါင်းပေးရမှာဖြစ်ပါတယ်ပြန်ပေါင်းမယ်ဆိုတော့အဲ့တော့ a ကနေ b ကိုသွားတဲ့လမ်းကိုကြည့်တဲ့အခါ a ကနေ m နောက်ပြီးတော့ဒါဘာဖြစ်တော့ဆိုတော့ဒီကောင်က 1 ဒီကောင်က 2 ဒါက 1 အဲ့တော့ 1 ရယ် 2 ရယ် 1 ရယ်မြှောက်လိုက်တော့ဘာရတော့ဆိုတော့2ရပါတယ် 1 အမြောက် 2 အမြောက် 1